အခုတစ်ပတ်7မိနစ်စီစဉ်မှာမင်းစီမားရဲ့သတင်းထောက်မက်ရှူမွားအောင်ကတိချေခင်ပရီဘောကလုပ်ငန်းရှင်များအသင်းဥက္ကဋ္ဌနဲ့တွဲဆုံဆွေးနွေးထားတာကိုနားထောင်ရမှာဖြစ်ပါတယ်ရှင်။ မင်္ဂလာပါရှင်7မိနစ်စီစဉ်ကိုတင်ဆက်ပြီးတော့မှာပါဒီတစ်ပတ်ဒီစီစဉ်ကနေတွေ့ဆုံမေးမြန်းမဲ့သူကတော့တစ်အခြေခံပြည်ဘောကလုပ်ငန်းရှင်များအသင်းဥက္ကဋ္ဌဦးညံဝင်းဖြစ်ပါတယ်ရှင်အဲ့ဒါကြောင့်တစ်ထုတ်လို့မှုနဲ့ပတ်သက်တဲ့စိတ်ဝင်စားစရာအကြောင်းတွေကိုကျွန်မအခုပဲမေးမြန်းသွားတော့မှာပါကျွန်မရှုမွားအောင်ပါဦးညံဝင်းမင်္ဂလာပါရှင်မင်္ဂလာပါ ဟုတ်ကဲ့ပါဦးညံဝင်းရှင်အခုပထမဆုံးမေးချင်တာကပေါ့နော်ဒီအစိုးရကနေပြီးတော့တစ်လုံးလိုက်တင်ပို့မှုကိုရပ်တန့်ထားတာနှစ်နှစ်ကျော်လောက်ရှိပြီပေါ့နော်အဲ့ဒီအချိန်ဒီမှာဒီတစ်ချောတဲ့ထုတ်လုပ်ရောင်းချတဲ့သူတွေအနေနဲ့ဒီအစိုးရရေးစေးကွက်ကဘယ်လိုပြန်လဲဦးမော်လာလဲရှင်အဲ့ဒီပုံမှာပြောပြပေးပါအေးတစ်လုံးလိုက်ပိတ်လိုက်တာ2014မှာပေါ့နော်သူတို့2014ပြီးတဲ့အချိန်ဒီမှာတော့ဒ
မှုမရှိပါဘူး။အဲ့တော့2015မှာဦးလူကစဖွဲ့တယ်။စဖြစ်တော့အဲ့ဒီအချိန်နေမှာဦးလူကဒီသက်ဆိုင်ရာဌာနဆိုင်ရာလူကြီးတွေနဲ့ဦးလူမိတ်ဆက်ပြီးတော့တွေ့ခွင့်ရတာပေါ့။အဲ့ဒီတွေ့တဲ့အချိန်မှာဦးလူကကျွန်တော်တို့ဒီတစ်အခြေခံပြည်ပေါ်ကလုပ်ငန်းဆိုတာတစ်ကိုအခြေခံပြီးတော့မှလုပ်ရတဲ့လုပ်ငန်းဖြစ်တဲ့အတွက်တစ်ကုံချမ်းလေးများပြီးဖို့အစီအစဉ်လေးရှိပါသလားပေါ့ရရင်လေကျွန်တော်တို့အသင်းအနေနဲ့လိုချင်ပါတယ်လို့ဦးရူကစပြီးတော့တောင်းခဲ့တာပါဦးရူဒီတစ်ကုံချမ်းကိုတလတစ်ခါဒီလေလံစနစ်နဲ့ပေးပါမယ်ဆိုပြီးတော့ဦးရူတို့စပြီးတော့ပြောတယ်ပြောပြီးတော့မှရတာတကယ်ရတာကဦးရူအောက်တိုဘာပေါ့အောက်တိုဘာလမှာစရတာပေါ့နော်အဲ့တော့အောက်တိုဘာလမှာစရတော့မှဦးရူကအဲ့ဒီရတဲ့တစ်ကုံချမ်းတွေကိုဦးရူလေလံစနစ်နဲ့ဝယ်တယ်ဝယ်ပြီးတော့အခုခွဲစိတ်ပြီးတော့ KD လောက်တာတော့ဘာလို့ရှိသေးတယ်လीအဲ့တော့အခုအဲ့ဒီလောက်ထားတဲ့အဆင့်ရှိအဆင့်ပဲရှိသေးတာပေါ့နော်အဓိကတော့မြန်မာနိုင်ငံမှာဒီပရီဘောကလုပ်ငန်းငါအဓိကကျွန်းပေါ့ကျွန်းတစ်ကိုပဲဦးစားပေးပြီးတော့လောက်တာအခုလောလောဆယ်ပထမဆုံးရတာတော့ကျွန်းတစ်မပါသေးဘူးဒီအခြားသားတွေကိုသူကတုံးစီခြင်းနဲ့စန္ဒာလည်းရှိတယ်ဦးတို့လည်းတုံးပါတယ်တုံးတဲ့ဒီလုပ်ငန်းတွေလုပ်ငန်းရှင်တွေလည်းရှိတယ်ဆိုတော့အဲ့ဒီအခြားသားတွေကိုသူကချပြီးတော့ဦးတို့ကဝယ်လိုက်ပြီနော်ဝယ်လိုက်ပြီးတော့အခုခွဲစိတ်ပြီးတော့အခုပြန်ပြီးတော့လုပ်ငန်းရှင်တွေကိုချပြီးမဲ့အဆင့်ရောက်တော့မယ်ပေါ့အဲ့ဒီကြတော့မှဆော်လို့ပေါ့နော်လုပ်ငန်းရှင်တွေကလည်းလှုပ်လာပြီ now ဆိုရလဲဟိုတလတကမှန်မှန်ပေးနေပြီဆိုရင်တော့ဦးတို့လုပ်ငန်းတွေဒီအရင်ရတဲ့ဆိုင်နည်းနည်းလေးလွတ်လွတ်လပ်လပ်နဲ့ဒီကောင်းကောင်းမွန်မွန်အဆင်ပြေမယ်လို့ဦးတို့ကထင်တယ်ဟုတ်ကဲ့ပါရှင်ဒီပေါ့နော်တစ်ကုံချမ်းရရှိမှုကလည်းဟိုလိုသလောက်မရဘူးပေါ့နော်လိုသလောက်မရတဲ့အခြေအနေမှာရှိနေတယ်ပြီးတော့မှောက်ခိုဈေးကွက်ကလည်းရှိနေတယ်ဆိုတော့ဦးတို့လိုပုတ်ကလစ်ကဒီလုပ်ငန်းတွေဖွံ့ဖြိုးတိုးတက်ဖို့ဆိုလို့ရှိရင်ပေါ့နော်အစိုးရနဲ့ပုတ်ကလစ်ကလုပ်ငန်းရှင်တွေဘယ်လိုမျိုးညှိနှိုင်းအပြေရှားတင်တယ်လို့ထင်ပါလဲရှင်ဟုတ်ပါတယ်အခုစပြီးတော့ဦးတို့လုပ်ငန်းရှင်တွေကိုပေးနေပြီပေးတဲ့အခါမှာဆောဦးပြောတယ်လို့ပေါ့အခြားတစ်မှာတော့စပေးပြီเนาะကျွန်းတစ်လည်းနည်းနည်းတဖြည်းဖြည်းတော့ပါလာပါပြီအဲပါလာဖို့လိုတာပေါ့เนาะဘာလို့ဆိုတော့လုပ်ငန်းရှင်အားလုံးကအဓိကတော့ကျွန်းတစ်ကိုပဲသုံးကြတာအဲ့တော့အစိုးရကနေကျွန်းတစ်လည်းဟုတ်ပါပြီလူတလောက်သူတို့ပေးနိုင်ပြီဆိုရင်ဒီလုပ်ငန်းရှင်တွေဘက်ကလည်းဒီမောင်ကိုတစ်တွေတုံးတာတွေအဲမောင်ကိုတစ်တွေဝဲတာတွေဟိုသူတို့ကတဖြည်းဖြည်းရှော့ဖို့ကောင်းအဲ့ဒါဆိုမှတစ်ဖက်ကအရင်တော့မပေးခဲ့လို့မောင်ကိုတစ်ကိုတုံးရပါတယ်ဒါမှန်ပါတယ်ဆိုတော့အခုတစ်ဖက်ကလည်းဟိုပေးပြီပေါ့နော်ဒီတစ်ကုံညာတွေကိုတရားဝင်ပေးတဲ့အခါမှာလုပ်ငန်းရှင်တွေအနေနဲ့ဒီမောင်ကိုတစ်ကိုတဖြည်းဖြည်းရှော့ပြီးတော့တုံးလာဖို့လူတွေအဲ့ဒီခါကြတော့မှအစောလူပေါ့နော်ဒီတရားဝင်တည်တည်လည်းဖြစ်မယ်နောက်ဈေးဝက်ကလည်းပို့ပြီးတော့လွတ်လွတ်လပ်လပ်လောက်ရတဲ့အတွက်ပို့ကောင်းလာမယ်ဦးလိုအဲ့လိုပဲထင်တယ်
Okay, Vashin, the cool up your baby bouncing. Dibo no, a yin and then say, now buying any sabido bono, the zigweb down lay like a chinny lugo, and get a dray jong yap your baby bouncing. Zigwegaro, mammy. The prevoga zigwega, pibaro, piba bode zigwega, him than nadi. So piremaro, do another pinny lave. Dime longer than in the say loga, gongyanzia, yan, tatari, machonzi, swing, a tower of uten. Tango linga, the lavish metal. A Ariani Bioma, the PB Ninesema, Tedde Light, Aguso, Nase Tongs, Pitaro. So Gonyanzi Telaro, Privoga, Seria let Tella. Telaro di Privogani, our Satu Vio, Salu, MDF to steel, plastic to Sat the Piembono, who Fanichari, Muso, Napa, my way and added to it. Sigua Wizuro, the Tinel of the Priboga Maria. Miaro, no? Miaro, Uruni, Niaro Blue. Lovely, so. Jongaro Hote, Jongong Yanga Zi, Jong Priboga, Zi, Niela. Ayo, Jongsa, Ura Tebe, Luchino, Lotado, Tebe Lotado, Uaro, the Chate Mario, Luchi, Longere, Lini, Nani Logasa. ไอ้อัจฉะติมาริโหลดได้อาการมาอแค่ๆรอเนเน่ชื่ออ่ะบ่นี่ดาใบแม้แล้วไม่สู้บ่าวနိုင်ငံတကာမှာလဲဒီလိုပဲဒီจုံးရဲ့လုံးဘုတ်တက်တဲ့ပရီဘောကနေထုတ်နေကြတာပဲရော်ဘာနဲ့လဲထုတ်တယ်အဲခြားသူတို့ဒေတာထွက်တဲ့တက်တင်နဲ့လဲထုတ်နေကြတယ်ဆိုတော့ဦးတို့စီမှာလဲဒါမရစရာအကြောင်းမရှိဘူးလीအဲ့တော့ဦးတို့ကတော့ဆွာလို့ပေါ့ဒါတွေကိုဒီတက်မာတော့ဒီကြံတန်းတုံးလို့ကျုံးလို့တော့တုံးလို့မလွယ်
ဒီလိုနီးလာတဲ့အချိန်ကြာလို့ရှင်ဒေတာတွေနိုင်ငံတွေကနေပြီးတော့သူတို့စီကရေသွေးကောင်းကောင်းနဲ့ဒီကြွန့်ကျင်လုပ်သားတွေပေါ်မှာအခြေခံပြီးတော့ထုတ်လုပ်တဲ့ပစ္စည်းတွေကိုဈေးလာရောင်းကြတော့မယ်ရှင်အဲ့ဒီပေါ်မှာအန်ကယ်စိုးရိမ်ပူပဲမှုများရှိနေလားရှင်အာဒါနည်းနည်းတော့စိုးရိမ်ရတာပေါ့လေဒါတော့ဘယ်လုပ်ငန်းရှင်မဆိုပေါ့နော်ဦးတို့စက်တာအနေနဲ့တင်မဟုတ်ပါဘူးတခြားနယ်ပယ်မှာလ
ဒီမှာသုံးဆွဲသူကကွန်ဆူမာတွေကလည်းအများကြီးဖြစ်နေပြီလေ။ဘာဖြစ်လို့လဲဆိုတော့ကွန်တိုတွေစောက်ကြပြီးတိုက်ခန်းတွေရုံးငန်းတွေဟိုတယ်လေးဒီရက်စတောရန့်တွေအများကြီးဖြစ်လာပြီဆိုတော့ဒီဖာနီချာတွေကဈေးကွက်ကြီးကလည်းရှိလာမှာပါပဲเนาะ။အခုလိုဈေးကွက်ကလည်းသူကနေသူရှိနေမယ်။ဆိုတော့လို့ပေါ့ဟိုနိုင်ငံတကာလာတဲ့ဈေးကွက်ကလည်းသူကနေသူရှိနေမယ်လို့ဥရောထင်ပါတယ်။ဟုတ်ကဲ့ပါဦးညောင